ချ िला သာဒ္ဓဝီကမောင်မအပေါင်းတို့ယင်း၌၃၆ချိန်မြောက်တာမန်ထရင်ဘက်ရဲ့အင်္ဂါနေဖြစ်ပါれမိစေတို့ရောက်စီတိုင်းကိုဖုရားသခင်ကောင်းကြီးပေးပါစေလို့ဥစွာဆုတောင်းပေးလိုက်ပါれဤကုမောင်မအပေါင်းတို့ကျန်းသာနေရတော်တော်များများမှာတခေစုကစည်ရဲ့သောသူများတိမ်ငယ်သောသူများငယ်ရွယ်သောကလေးငယ်များတရားတော်နှင့်ဝေးကွာပြောက်ဆုံးနေတဲ့သူများနောင်တရသောအပြစ်သားများတို့ထူသူများအွယ် တနာကျင်နာမှုထားပြီးတော့အခွင့်အူးများမကြခဏပေးနေတာကိုတွေ့ရှိရတဲ့ပါပဲယူနီဖက်ရှူရတဲ့ဧဝံဂေလိချမ်းသာတော်မြတ်မှာကောင်းငွေနိုင်ငံတော်မှာအဘယ်သူကအကြီးမြတ်ဆုံးဖြစ်မလဲဆိုပြီးတော့တပည့်တော်ကြီးတွေကတခေစုထံမှာမေးမြန်းခဲ့တာကိုတွေ့ရတယ်တခေစုကဘယ်လိုပြန်ဖြေကြလဲဆိုတော့သင်တို့အချင်းပြောင်းလေး၍သူငယ်များရဲ့အမှုမဖြစ်ကြလေရင်ကောင်းငွေနိုင်ငံတော်တို့မြည်သည့်ခါများဝန်ချရလိမ့်မည်မဟုတ် သူငယ်ကဲ့သို့နှိမ်ချသောသူသည်ကောင်းငွေနိုင်ငံတော်တွင်အကြီးမြတ်ဆုံးဖြစ်လိမ့်မည်ဆိုပြီးတော့မိန့်ကြားထားခဲ့ပါတယ်။ဗဗ္ဗရှိလိုကလိငယ်လေးများနဲ့ခိုင်းနှိုင်းပြီးတော့မှပြောရလဲဆိုတော့သင်တို့ကျွန်တို့ကိုရိုင်းရဲ့ငယ်ဘွားနဲ့ယခုလက်ရှိဘွားအချင်းတွေကိုရှင်ကြည့်ရင်တော့ငယ်ဘွားရဲ့ရိုးသားမှုနှိမ်ချမှုများကိုတွေ့ရှိရပါလိမ့်မယ်။ကလိငယ်လေးတွေကမလိညာတတ်ကြဘူး၊မာနာတရားလေးမရှိကြဘူး၊ရညာဉိုးလဲမထားတတ်ကြပါဘူး။ ကလေးငယ်လေးတွေရဲ့ယိုသားမှုအဖြစ်ပြက်တစ်ခုကိုပုံမြင်ဖြစ်ပြလေးကိုဝင်းများပြပြချင်ပါရဲ့တခါကတိုးရွာလေးတရွာမှာအမျိုးသမီးတအူးကဟင်းတဲ့စီကနေဟင်းအကျွေးဝယ်ယူထားပြီးတော့ပြန်မဆက်နိုင်သေးပဲနဲ့အနေထားမှရှိနေခဲ့ပါတယ်။ဒါကြောင့်ထိုဟင်းတဲ့အကျွေးလာမတောင်းခင်ကလေးကထိုမျိုးသမီးကသူ့သားလေးကိုမှာစရာရှိတာမှာပြီးတော့မှစပပုတ်သေးကိုစင်းပြီးတော့ပုံနေခဲ့ပါတယ် ตุ๊ยะต้าลีโกบาหมาจาเลซือรอไอหินยองเนเมมมาจีฮินโพลาตองหินอเมมชิบุเบตวามะมติบุโลเปียวปิรอมาลญ่าไขน่ะฉิบบาดะดีโลเนฮินเถเมียวทมีลาบีอจวยตองเนคานโทกเลงเหเลเยมะลญ่าแดเดโยตามุจองบะโลผีจาเลซือรออเมมชิบุเดเบตวามะเลแมติบุเดอเมตเกแมชูโนอเม ပုတ်သေးလည်းမရှိဘူးလို့သူကလက်ခါပြပြီးတော့ပြောလိုက်ပါတယ်ထူခဲ့သူပြောလိုက်တဲ့တွေ့စပုတ်သေးကိုသွားပြီးကြီးတဲ့အချိန်မှာထူပုတ်သေးမှာငုတ်တုတ်လေးထိုင်ပြီးတော့ပုံနေတဲ့အင်းရှင်မျိုးသမီးကိုအကျွေးရှင်ကတွေ့သွားခဲ့ပါလေဒီကောင်မောင်မပေါင်းတို့မယုံရင်မိမိတို့အိမ်မှာရှိတဲ့ဒီစကားတက်စကလေးငယ်လေးတွေကိုအချားသူတွေမသိအောင်ဖုံးပြီးနေကြတဲ့ကိစ္စတွေကိုနော်လိညာခိုင်းကြည့်ပါ ကလေးတွေကမညာရဖဲနဲ့အမှန်တွေပြောထွက်လာတာကိုတွေးရှိရပါလိမ့်မယ်။เนาะကလေးငယ်လေးတွေကယံဖြစ်ပြီးတော့ခဏလေးနဲ့ပြန်ခေါ်တတ်တယ်ပြန်ပြီးကစားတတ်ကြတယ်။အညိုတေးမထတတ်ကြဘူး။လူကြီးတွေကကြာတော့အညိုတေးကြီးတတ်ကြတယ်။မိစေတို့တင်လို့ကျွတ်တုရေဘွားမှာအသက်ကြီးလာတာနဲ့အမျှပျော်ရွှင်စရာတွေနေပါသွားတယ်။အပူပူပင်စရာတွေကပို့ပြီးများလာတတ်တယ်။เนาะထီးဆိုင်ရဲ့ဒီတရှင်းလေးတပုတ်ကူတော် တဲ့ချင်းဒီဘုက္ကတော်มาเนาะคลีโบวะลีโกเปลี่ยนพี่เนาะตันดาตริยาตวาสีราโกสาดาลีโกตวบีตริยามีบาริงเหเซงกาคลีรูปวะมาปโยปาบุยาหล่วยบาริกูยารเนตินเด็งยาวเยสาเจมมาวินซาเม ไอ้จม้าวินเอ๋ยเมอุปปิกิณะกะลีลีบัวกูตะขาเปลี่ยนบิอย่าฉินดิเรอะเปิมติรีเด้อกะลีลีบัวกูตะขาเปลี่ยนบิอย่าฉินดิเรเอ้ไอ้ฤสาระเลโกจี้ไลยจุนนุตุ ငယ်ငယ်ကကလေးဘဝကူတွားပြီးတော့မြင့်အောင်တန်းတနေစီမိပါတယ်။ဒါကြောင့်မို့ပဲတကဲစုကကျွန်ုပ်တို့တွေကောင်းနေနိုင်ငံဝင်ရောက်ခွင့်ရပြီးတော့ကြီးမြတ်တော်သူများဖြစ်လို့ကြတဲ့ဆိုရင်ကလေးများကဲ့သို့ဖြူစင်ပါကလေးများကဲ့သို့ရိုးသားပါကလေးများကဲ့သို့ယံယံညွတ်မထားကြပါနဲ့။နော်ကလေးများလူမာနကလေးများကမာနကင်းကြတယ်လူမာနတွေမထားကြပါနဲ့။ နော်တင်းတိန်ရောင်ရဲတကြပါ။နော်အပူပင်အယံမထပါနဲ့လို့တွန်တင်နေသလိုနော်ကလေးသူငယ်များကမိဘကိုယုံကြည်အားကိုးကြသလိုကျွန်ုပ်တို့ကလည်းပဲဖခင်ထခင်ကိုယုံကြည်အားကိုးပါလို့တရားပြနေတဲ့ဆူရာဆင်ရှင်နှလုံးသွင်းလျက်သူငယ်များကဲ့သို့နှိမ့်ချတောင်းနေအောင်ကြိုးစားရင်လူတော်အကြီးအကဲများဆက်လက်တောင်းခံသွားကြပါစို့။